မ္မပြည်သူပြည်သားတွေအမြန်ဆုံးအေးချမ်းသာယာမှုကိုပြန်လည်ရရှိနိုင်ပါစေလို့ကျွန်တော်ပထမဆုံးပြောချင်ပါတယ်။အာဏာသိမ်းမှုမှာကျွန်တော်တွန်းအားပေးတာကတော့ဟိုကျွန်တော်ရဲ့စိတ်ပါပဲ။ဘာလို့မှမဟုတ်ဘူးကျွန်တော်ရဲ့စိတ်ပါပဲ။ဘာကြောင့်လဲဆိုတော့ဟိုပြည်သူတွေဒီလိုမျိုးခံစားနေရတဲ့ဒုက္ခဝေဒနာတွေကိုကျွန်တော်လက်ပိုက်ကြည့်နေမယ်ဆိုရင်ကျွန်တော်ပြည်သူတွေရဲ့ပြည်သူတယောက်ဖြစ်လာမှာမဟုတ်ပါဘူး။အဲ့ဒါကြောင့်မလို့ကျွန်တော်ပြည်သူတွေရဲ့ပြည်သူတယောက်အနေနဲ့ကျွန်တော်ပါဝင်ခဲ့တယ်။ပြည်သူစံစားတော့ကျွန်တော်ရဲခဲ့ရပါတယ်။အဲ့ဒါကြောင့်မလို့ကျွန်တော်ပြည်သူနဲ့ကျွန်တော်တသားတည်းရှိတဲ့အတွက်ကျွန်တော်တယောက်တည်းကျွန်တော်ရဲ့စိတ်နဲ့ကျွန်တော်ပြည်သူဘက်ကနေပြီးတော့ကျွန်တော်ရက်တီပြီးတော့ကျွန်တော်ပြည်သူတွေနဲ့တသားတည်းဖြစ်အောင်ကျွန်တော်ပြည်သူတွေနဲ့ပါဝင်ခဲ့တာပါပဲပြောချင်တာကတော့ဟိုဘသူတွေဘာပဲလုပ်လို့ကိုကောင်းအောင်လုပ်မယ်ငါတက်တာဒီအနုပညာတခုတည်းတက်တယ်အခုငါဒီသူများတွေနဲ့ပြည်သူတွေနဲ့တသွေးတဲ့တသားတည်းဖြစ်အောင်ပါဝင်တာလေစိန်သီးတယောက်အနေနဲ့နာမည်ကြီးနဲ့စိန်သီးတယောက်အနေနဲ့ပါဝင်တာမဟုတ်ပြည်သူတယောက်အနေနဲ့ဓာကြီးကိုကိုကနေတော့ပါဝင်စင်လွဲတာငါဒီပြည်သူပဲပြည်သူအားနေပြီးတော့ငါ့ကိုထမင်းကြွေးရတယ်ငါကျေးဇူးပြန်ဆက်ခွင့်ရတယ်ပဲကိုယ်စိတ်ထဲမှာထားတယ်အဲ့ဒါကြောင့်မလို့ပြည်သူနဲ့တသားတည်းဖြစ်အောင်ပြည်သူနဲ့အတူတူရက်တည်ပြီးတော့ဒီနေ့ချိန်ထိဒီလုပ်တွေဆက်လုပ်နေတာအဲ့တော့ဒီကာလမှာရောအဒီလိုမျိုးအနုပညာရှင်တွေအများတန်းဒီခေတ်ဆက်ဆက်ကအစိုးရတွေမကောင်းရင်မကောင်းသလိုထောက်ပြတဲ့လူရှင်တော်တွေဒီတေးဥဆောင်တွေဒီလိုမျိုး level တွေရှိကြတယ်ပေါ့အဲ့ထက်ကမှအခုလိုမျိုးအခုလိုလူရှင်တော်အခန့်ကဏ္ဍမှာဆိုလို့ရှိရင်ပါဝင်လာမှုအပေါ်မှာရောအခုဘယ်လိုသုံးသပ်ပြီးတော့ပြောခြင်းလဲတခြားပါဝင်မှုတွေကရောအားရစရာရှိရလားအဲ့ဒီပေါ်လည်းနည်းနည်းသုံးသပ်ပြပါဦးအခုကအနုပညာကိုစလုပ်မယ်ဆိုတော့အခု14နှစ်သားမှာအခုအနုပညာအလုပ်ကိုကိုစလုပ်ခဲ့တာအခုစလုပ်ပြီးတော့တနှစ်လောက်လဲကြာလဲကြာတော့88ရေခင်းဖြစ်တာ88ရေခင်းကိုအခုလဲမြည်ခဲ့တာပေါ့နော်88ရေခင်းမှာအခုပဏ္ဍာကျောင်းမှာအခုကျောင်းတက်နေပြီကျောင်းသားဖြစ်နေပြီအနုပညာကျောင်းသားပေါ့နော်နင်းသားဖြစ်နေပြီအခုကျောင်းတက်နေပြီ88ရေခင်းကိုလဲကိုကမြည်ခဲ့တယ်ဒါပေမဲ့ကိုကအဲ့တုန်းကဟို14-15ပဲရှိသေးတယ်ထဲထဲဝင်ဝင်ငယ်တဲ့အတွက်ထဲထဲဝင်ဝင်ကိုမပါနိုင်တဲတဲ့ဝင်မပါနိုင်လူငယ်လဲလူငယ်ဖြစ်နေတဲ့အတွက်88မှာတော့အကူကကိုရိုးဆရာကိုစာကနာတို့လိုကိုမင်းကိုနိုင်တို့လိုဘလူတို့လိုအဲကိုတွေကအဲ့လိုမလှုပ်ရှားနိုင်အဲ့ကနေပြီးတော့ကိုတို့ဆက်ပြီးတော့ကိုတို့လာတဲ့အချိန်မှာကို2000ခုမှာကြာတော့အကူကဝန်ထမ်းဖြစ်နေ2000ခုမှာကြာတော့အကူကတဲတဲ့ဝင်ကိုကပါနိုင်နေပြီအဲ့ဒီအချိန်မှာလဲကိုခုနပြောချင်တာကကိုတက်တာကအမှုပညာတက်အမှုပညာလို့ပဲလုပ်တယ်လူရှင်တော်ဖြစ်လာတော့လဲပိသက်ပြည်သူတွေအကုန်လုံးကတည်ပြီးသားပါသူများလူရှင်တော်တွေလို့အာဟိုပြက်လုံးနေနဲ့အကိုတို့ကနေပြီးတော့နာမည်ရလာတာမဟုတ်ဘူးအကိုတို့ဒီပြည်လေးဒီဒီအကိုတို့နိုင်ငံရေးပြက်လုံးနဲ့ပြည်သူနဲ့တသားတည်းဖြစ်တဲ့ပြည်သူဘက်ကနေပြီးတော့ရက်တည်ခဲ့တဲ့နိုင်ငံရေးပြက်လုံးနဲ့အကိုတို့ကနေပြီးတော့နာမည်ကြီးလာတယ်နာမည်ရလာတယ်ဆိုတာတိုင်းတစ်ပြည်လုံးကပြည်သူတွေအကုန်လုံးသိကြပါတယ်အကိုတို့ကနိုင်ငံရေးပြက်လုံးနဲ့ဒီလေးဒီဆိုတာဖြစ်လာတယ်အဲ့ဒီမှာပဲအကိုတို့ကကောင်းတာကိုကောင်းတယ်လို့ပြောပြီးတော့စိုးတာကိုလည်းစိုးတယ်လို့ထောက်ပြခဲ့တဲ့လူရှင်တော်တွေနိုင်ငံရေးပြက်လုံးနဲ့နာမည်ရလာတဲ့လူရှင်တော်တွေဖြစ်တဲ့အတွက်ဒီလမ်းကြောင်းကြီးပေါ်ကိုတို့ကဒီတိုင်းနဲ့ကိုတို့ကဆက်လျှောက်တယ်အဲအခုခေတ်ကာလမှာလည်းအကိုတို့ကဘာဖြစ်လာလဲဆိုတော့အကိုအခုဒီလုပ်တွေကိုအခုဆက်လုပ်တယ်ဆိုတာလေစိန်ကြီးအနေနဲ့ဒီလေးဒီအနေနဲ့အကိုဒါတွေလုပ်တာမဟုတ်ဘူးအကိုလှုပ်တာပြည်သူတယောက်အနေနဲ့ပါဝင်စင်နွဲတာပါဝင်စင်နွဲတာပြည်သူတယောက်အနေနဲ့အကိုလှုပ်မယ်ပြည်သူနဲ့တသားတည်းရှိမယ်ဆိုပြီးတော့ပြည်သူကငါဒီအချိန်မှမှငါမလှုပ်ပေးနိုင်ရင်ငါဘယ်ချိန်လှုပ်ပေးရမလဲဆိုတဲ့အတွေ့အကြုံကောင်းနဲ့ဝင်လာတယ်ဝင်လာတဲ့အတွက်ပြည်သူတွေနဲ့တသားတည်းဖြစ်တဲ့အတွက်ပြည်သူဘက်ကနေပြီးတော့ရက်တည်ပြီးတော့အကိုဒီတော်လန်ရေးကြီးကိုအကိုပါဝင်စင်နွဲခဲ့တာအနာရှင်ကိုတော်လန်ခဲ့တာအကိုတို့ရဲ့ဆရာကိုစားကနာညပုံနမအနာရှင်ကိုတော်လန်ခဲ့တယ်ညပုံနမငိမ့်ဖွဲ့အနာရှင်ကိုတော်လန်ခဲ့တယ်ဒါကိုမိခဲ့အကိုလန်လန်မိတဲ့ဥစ္စာကိုပြောတာနော်နောက်တစ်ခါအကိုတို့ဒီတီးလေးဒီအနာရှင်ကိုတော်လန်ခဲ့တယ်အခုနောက်ကြတော့အခု
ဟာငါကောင်အာနာရှင်ကိုတော်လန်ခဲ့တယ်လက်ချိုးယူလို့ရပါတယ်အာနာရှင်ကိုတော်လန်ခဲ့တဲ့လူရှင်တော်တွေလက်ချိုးယူလို့ရတယ်ခုနကြဆုံးသွားတဲ့ရှင်တော်လေးဣဇာကွေးအာနာရှင်ကိုတော်လန်ရင်းနဲ့အသက်ပေးသွားတာဂုံယူတယ်လေးစားတယ်ဒါတွေကအာနာရှင်ကိုတော်လန်ခဲ့တာခုနငါ့ညီပြောသလိုမျိုးပဲအာဘလူတွေကတော့ဟိုအရင်တော့ပါဝင်ကြတယ်အခုတော့မပါဝင်တော့ဘူးအခုဘဒူတွေကနေပြီးတော့ဘယ်နုပညာရှင်တွေကနေပြီးတော့ရေရံဝင်းနဲ့ဆက်ပြီးတော့စစ်အာဏာရှင်ကိုတော်လှန်နေရှင်းရှင်းလေးပါညီလေးဟာတမိုင်းရစကားပြောလေကိုတမိုင်းကိုကိုပဲရေးရမှာတခြားလူဝင်ရေးလို့မရဘူးတမိုင်းရစကားပြောမှာဖြစ်တဲ့အတွက်အကိုတို့တော်လှန်ရေးပြီးဆုံးသွားရင်အဖြူမဲဆိုတာလဲကွဲသွားလေအဲ့ဒါကြောင့်မလို့အကိုကိုလာပြောရင်ဟမ်ကျွန်တော်ကိုစိန်နီးဆိုတဲ့အမြင်နဲ့ကျွန်တော်မမြင်နဲ့ပြည်သူတယောက်အနေနဲ့ပြည်သူတွေကပြည်သူအတွက်ပဲလုပ်နေတဲ့အတွက်ပြည်သူတယောက်အနေနဲ့ပဲမြင်ပေးပါလို့အခုပြောခြင်းနဲ့ကိုသည်ကိုသမိုင်းကိုရေးတာမလုပ်တဲ့လူသည်မလုပ်တဲ့လူကသူတို့သမိုင်းသူတို့ရေးတာသမိုင်းကစကားပြောရလိမ့်လုပ်ပါလုပ်ပါလို့လည်းအခုမပြောဘူးမလုပ်နဲ့မလုပ်နဲ့လို့လည်းအခုမပြောခြင်းနော်ဟိုတာဝန်ဆိုတာကလေသူများခိုက်မှလုပ်တာထက်ငါကဒီတာဝန်ကိုလုပ်မယ်ဆိုပြီးတော့ဆုံးဖြတ်ချက်ချပြီးလုပ်တာအကောင်းဆုံးပဲ။ညီမပြည်သူပြည်သားတွေအမြန်ဆုံးအေဂျင့်တရားမှုကိုပြန်လည်ရရှိနိုင်ပါစေလို့ကျွန်တော်ပထမဆုံးပြောချင်ပါတယ်။အာဏာသိမ်းမှုမှာကျွန်တော်တွန်းအားပေးတာကတော့ဟိုကျွန်တော်ရဲ့စိတ်ပါပဲ။ဘယ်သူမှမဟုတ်ဘူးကျွန်တော်ရဲ့စိတ်ပါပဲ။ဘာကြောင့်လဲဆိုတော့ဟိုပြည်သူတွေဒီလိုမျိုးခံစားနေရတဲ့ဒုက္ခဝေဒနာတွေကိုကျွန်တော်လက်ပိုက်ကြည့်နေမယ်ဆိုရင်ကျွန်တော်ပြည်သူတွေရဲ့ပြည်သူတယောက်ဖြစ်လာမှာမဟုတ်ပါဘူးအဲ့ဒါကြောင့်မလို့ကျွန်တော်ပြည်သူတွေရဲ့ပြည်သူတယောက်အနေနဲ့ကျွန်တော်ပါဝင်ခဲ့တယ်ပြည်သူဆန်စားတော့ကျွန်တော်ရဲခဲ့ရပါတယ်အဲ့ဒါကြောင့်မလို့ကျွန်တော်ပြည်သူနဲ့ကျွန်တော်တသားတည်းရှိတဲ့အတွက်ကျွန်တော်တယောက်တည်းကျွန်တော်ရဲ့စိတ်နဲ့ကျွန်တော်ပြည်သူဘက်ကနေပြီးတော့ကျွန်တော်ရက်တည်ပြီးတော့ကျွန်တော်ပြည်သူတွေနဲ့တသားတည်းဖြစ်အောင်ကျွန်တော်ပြည်သူတွေနဲ့ပါဝင်ခဲ့တာပါပဲပြောချင်တာကတော့ဟိုဘသူတွေဘာပဲလုပ်လို့ကိုကောင်းအောင်လုပ်မယ်ငါတက်တာဒီအနုပညာတခုတည်းတက်တယ်အခုငါဒီသူများတွေနဲ့ပြည်သူတွေနဲ့တသွေးတဲ့တသားတည်းဖြစ်အောင်ပါဝင်တာလေစိန်သီးတယောက်အနေနဲ့နာမည်ကြီးနဲ့စိန်သီးတယောက်အနေနဲ့ပါဝင်တာမဟုတ်ပြည်သူတယောက်အနေနဲ့ဒါကြီးကိုကိုကနေတော့ပါဝင်စင်လို့ရတာငါဒီပြည်သူပဲပြည်သူအားနေပြီးတော့ငါ့ကိုထမင်းကြွေးရတယ်ငါကျေးဇူးပြန်ဆက်ခွင့်ရတယ်ပဲကိုယ်စိတ်ထဲမှာထားတယ်အဲ့ဒါကြောင့်မလို့ပြည်သူနဲ့တသားတည်းဖြစ်အောင်ပြည်သူနဲ့အတူတူရက်တည်ပြီးတော့ဒီနေ့ချိန်ထိဒီလုပ်တွေဆက်လုပ်နေရတာအဲ့တော့ဒီကာလမှာရောဒီလိုမျိုးအနုပညာရှင်တွေအများတန်းဒီခေတ်ဆက်ဆက်ကအစိုးရတွေမကောင်းရင်မကောင်းတယ်လို့ထောက်ပြတဲ့လူရှင်တော်တွေဒီတေးဥဆောင်တွေဒီလိုမျိုး level တွေရှိကြတယ်ပေါ့အဲ့ထက်မှအခုလိုမျိုးအခုလိုလူရှင်တော်အခန့်ကဏ္ဍမှာဆိုလို့ရှိရင်ပါဝင်လာမှုအပေါ်မှာရောအခုဘယ်လိုသုံးသပ်ပြီးတော့ပြောခြင်းလဲတခြားပါဝင်မှုတွေရောအားရစရာရှိရလားအဲ့ဘော်လည်းနည်းနည်းသုံးသပ်ပြပါဦးအကိုကအနုပညာကိုစလုပ်မယ်ဆိုတော့အကို14နှစ်သားမှာအကိုအနုပညာအလုပ်ကိုကိုစလုပ်ခဲ့တာအကိုစလုပ်ပြီးတော့တနှစ်လောက်လဲကြာလဲကြာတော့88ရေခင်းဖြစ်တာ88ရေခင်းကိုအကိုလည်းမြည်ခဲ့တာပေါ့နော်88ရေခင်းမှာအကိုပဏ္ဏယာကျောင်းမှာအကိုကျောင်းတက်နေပြီကျောင်းသားဖြစ်နေပြီအနုပညာကျောင်းသားပေါ့နော်နင်းသားဖြစ်နေပြီအကိုကျောင်းတက်နေပြီ88ရေခင်းကိုလည်းအကိုကမြည်ခဲ့တယ်ဒါပေမဲ့ကိုကအဲ့တုန်းကဟို14 15ပဲရှိသေးတယ်ထဲထဲဝင်ဝင်ငယ်တဲ့အတွက်ထဲထဲဝင်ဝင်ကိုမပါနိုင်ဘူးထဲထဲဝင်မပါနိုင်ဘူးလူငယ်လဲလူငယ်ဖြစ်နေတဲ့အတွက်88မှာတော့အကူကကိုရိုးဆရာကိုစာကနာတို့လိုကိုမင်းကိုနိုင်တို့လိုဘလူတို့လိုအဲကိုတွေကအဲ့လိုမလှုပ်ရှားနိုင်အဲ့ကနေပြီးတော့ကိုတို့ဆက်ပြီးတော့ကိုတို့လာတဲ့အချိန်မှာကို2000ခုမှာကြတော့အကူကဝန်ထမ်းဖြစ်နေ2000ခုမှာကြတော့အကူကထဲထဲဝင်ကိုကပါနိုင်နေပြီအဲ့ဒီအချိန်မှာလဲကိုကုနာပြောချင်တာကကိုတက်တာကအမှုပညာတက်အမှုပညာလို့ပဲလုပ်တယ်လူရှင်တော်ဖြစ်လာတော့လဲပိတပ်ပြည်သူတွေအကုန်လုံးကတည်ပြီးသားပါသူများလူရှင်တော်တွေလို့အဟိုပြက်လုံးနေနဲ့အကိုတို့ကနေပြီးတော့နာမည်ရလာတာမဟုတ်ဘူး
အခုတို့ဒီဒီလေးဒီဒီအခုတို့နိုင်ငံရေးပြက်လုံးနဲ့ပြည်သူနဲ့တသားတည်းဖြစ်တဲ့ပြည်သူဘက်ကနေပြီးတော့ရက်တည်ခဲ့တဲ့နိုင်ငံရေးပြက်လုံးနဲ့အခုတို့ကနေပြီးတော့နာမည်